ဒီရာကျော်မန္တလေးမြို့ခြိုင်းဒါသာမြို့နယ်လုံးဆိုင်ရာနှစ်ဆယ်ကိုကျေးမြောက်ရွှေကျင်နိဂါယဝီနီတော်စာပြန်ပွဲအကျိုးတည်ကိုဓမ္မသမင်မှာလူရန်လူကြသည်လူရှင်တို့ဤလူရန်ရဲ့ခန္ဓာစဉ်တွေဖြစ်ပါလိမ့်ဗျာယနေ့ဓမ္မဒါနာကုသိုလ်ကောင်းမှုပြုကြတဲ့ဓမ္မဒါနာကုသိုလ်ကောင်းမှုရှင်မှာတောစမီအားကောင်းမှုဖြစ်စေခြင်းအကျိုးငါဥဒံဝေတမီလေးဟိုတေမြို့ကျော်မတိရာတွင် မြင်းမချေရောတိရာကျော်မောင်တန့်သူရာကျော်မောင်တန့်ဇေယျာကျော်မမြန်မာကိုလာသာဆောက်လို့ရေးမိသားစုတို့မှာဆရာတော်ဘုရားအသင်ငန်းချင်းတဲ့တော်ဓမ္မဘုရားကြက်သိန်း20လူတိုင်းရွတ်လှုပ်ရှင်တို့ကဖိတ်ပေါ်အပ်ပါတယ်ခင်ဗျာအားလုံးသောသူတော်ကောင်းပေါင်းတို့မှာသင်္ကန်းတဲ့တော်ဘုရားလူဝယ်ပစ္စည်းလူတိုင်းရဲ့ကုသိုလ်ကောင်းမှုကိုဝမ်းမြောက်စွာသာဓုခေါ်ဆိုတော်မူလိုက်ကြပါဗျာ ဆက်လက်ပြီးလူရှင်များမှာဆရာတော်ဘုရားဓမ္မဘုရားကြက်သိန်း20လူတိုင်းရဖြစ်ပါတယ်ကြက်သိန်း20ကိုတိရိကိုဆရာတော်ဘုရားရဲ့ကိုစားလူရင်းသိန်းတိရိကပ္ပယမှာလက်ခံရယူရဖြစ်ပါတယ်အလောသောသူတော်ကောင်းပေါင်းတို့မှာဓမ္မဘုရားကြက်သိန်း20လူတိုင်းရဲ့ကောင်းမှုကိုဝမ်းမြောက်စွာသာဓုခေါ်ဆိုတော်မူလိုက်ကြပါခင်ဗျာ ဇနေဘီဥဇော်လွယ်ဦးတော်ဝင်းဝဲမှာသမီးလေးမှမိမြတ်စွာသာမောင်ဖုံးမြတ်စွာမောင်မင်းခန့်စွာဝင်းအုပ်တို့ရောင်းဝယ်ပြီးမိသားစုကနေပြီးတော့သင်္ကန်းတဲ့တော်ဓမ္မပူဇာကသိန်းကျလူတိုင်းရတဲ့လှုပ်ရှင်တို့ကဖိတ်ပေါ်ပါတယ်အားလုံးသောသူတော်ကောင်းပေါင်းတို့မှာသင်္ကန်းတဲ့တော်ကလူဝယ်ပစ္စည်းလူတိုင်းရဲ့ကောင်းမှုကိုဝမ်းမြောက်စွာသာဓုခေါ်ဆိုတော်မူလိုက်ကြပါခင်ဗျာ ဆက်လက်ပြီးဓမ္မပူဇာတသိကျလူတိုင်းရဖြစ်ပါတယ်ဥချိုလေးမှာလက်ခံရယူရဖြစ်ပါတယ်အားလုံးသောသူတော်ကောင်းပေါင်းတို့မှာဓမ္မပူဇာလူတိုင်းရဲ့ကုသိုလ်ကောင်းမှုကိုဝမ်းမြောက်စွာသာဓုခေါ်ဆိုတော်မူလိုက်ကြပါခင်ဗျာ ဆက်လက်ပြီးဓမ္မပူဇာတသိကျလူတိုင်းရဖြစ်ပါတယ်
Esi dam badhi dam dausyang keba mewa dami zedu tabe burendu damadengka basando banara doyata. Dausyang basaya nak biya bunya ku ka alo zabi lupo ya jabi gonda dembi gonda. Amyo gonda mi bandura gondo I. Esi dam sase bi yizu ta do tu lo adi sula yera na biya biya di lagao. Padi dasa no bhima bhya daunda ato sula yarana bhya bhya di lakao. Tapa mewa lo zondi bhenayen kipa mewa limyan swadhalayen. Tamme zedu gongswa konglong bhiso ma zedari tabe lo zongongta. Tamma dekha bhabhya tadanaro ne sasato kongto jansi mimido nengando ne sasato. Kaunda jansi mimiro kuyi kuya ne sasato. Kaumya da jansi dihudo dhamma dhinka paddaya madhamyaro di. Sando bandara do yadhata sangha yadati ditun labi vunyikato. Purendu kaunswa kaunla ubisam javase kaunda di. Medanita gara loke dhamma bhattu dukhankara. Medati dalaranti hi dukhandu buddhi dhavasa. Loke dhattava alili khomi bola lokata gavadvenhai. Medanita gara medan ilu bhephyu bha vengve la minyiti. Mama dadawa dadwe imiya zebo adaye shunga kaumonzwa. Dukhankara dule wanda ngale shwembyo nalau sewa lang laya ku chandago byuleye. Padu yang leke webile makha iya bo shumya adaye thumpa baze dadi. Meda di dalarandi hi meda pwe leya aida sandi yang waro pye. Meda di dalarandi hi meda pwe leya aida sandi yang waro di. Podhi da bong bong luanto muamala titwe akonda. Pasa gaba kipwe bibi na di ne miya swata da waro di. Dukhandu kusai ika bhiyan kwa yui. Vantata kwa chanda japa se kauta di. Alamda diya chikhintura se miya. Tongsai da bong iya se miya nandata se chavala mahshijato. Nandata dvarvi. Bhiya khatai ginyinja sebo, siya khatai ginyinja sebo, nalau sewa, ichanja sebo, alam medadadri, polho jaya ap. Medabo sabai khliri, poindo sobere noga lai biro, alam dakhausi, nyiyam sulai ja. Pire khamadong kausi, dinyi dinyo te medabo jaya me. Kosei nabhya. Bhiyangwa Chanda Javase Medanalau Kozidau Shwebyongyabasi Bye.
Medayantu Dodamu Abu Gembase Medayisam Gozipyam Echanjabase Meda mezu the galoge the bongla ho do the bada. Meda boba du gandhi na du gandhu wadi da baza. Loge the dawa lili komi bola logada gavadwenai. Meda mezu the gomi da di uda mezu the ga na bambinji di. Dabada ni ni nyanya kathina kala daima Dupa ula kaya kai jaylaizwa puinti hodu mocha matabhya bhaase thadi Medha bhagpadu gandhi na medha di uta minzu taka napa iya nampya Wadhita chau ammo akongta bazaluya napa tata wado di Dabada ni ni nyanya kathina kala daima Dukhandu gusay napya lo eisa bhin bhiga jwe wa chandara muja baze gondadi. Dada noya kona se ngagunne tarinyo lasa kona ye. Yajan gala kona na yi leza ngamene che ngasa dendo manale miyo. Ma wizi dayu, periyadi sadendaye, tadana hida kari dema bimando ma. Udhanwen dosami miyama, ma miyama saluyi, tadami miyemye dezuruga, dema dana piyujadavye, sen jemba to, tiregu dema tabego yakuka.
เมตตาทีตะเมตตาปรณาเนี่ยสัตว์ตนพ่นเล่บาบิธรรมะตะเป็นปัตตออาเคยอชิลาเกจะกุนตอเตยเจขินทุรอเซนปองโตเนี่ยตะกว่า 80 เบกบาลุโตก็ผิดแก่ได้ผิดอ่ะเลยผิดอ่ะတွေ့แล้วဆိုတာဘုရားပဲပြောနိုင်မယ်ဟိုဇတ်တော်တွေက50ဆိုတဲ့ဇတ်တော်တကယ်တော့ 50 ตองเปญมาลั้นช่องยินช่องยัสสาพะยาพะยาตะสุตะสุป่วยลกะจีเรกะจุ่ลุบิ๊ดเนิบะยอกตวาเดตัตวะเรหามะยินไหนมะต้วนไหนชีเดลุโซเรพะยาเรแลมะยินไหนมะต้วนไหนป่วนเดลุเปียวเดเอ้อเราพะยาเรกะอะยายิตาอะเกกะเปญเดกะเท้ลอกมะกะอ๋อป่วนเปไลยะกะ လူจำมาจำมาอ๋อมล่ะทีนี้คือไอ้ห่าตุ้ยพี่แล้วกบาจีใส่ท้องมากูซวยนี่ดิหลูดิชื่อบ่งี้โหกูไอ้เมฆงกูบีบีซีก็เมฆบุล่ะไอ้เราเมษาพญาก็ไม่เนี่ยอานันดาก็พญาป่วนหลอจุดตั้นวนเนี่ยนิพพานยောက်เดตันตระเรก็ถั่วตัวเลยสุดะตัตวะหา บาเนตุมะแลဆိုလို့ရှိရင်လို့ပြောပြီးတော့ตองเปียก็แท้เล่ကိုเล็ดแท้เนี่ยเล่มมาลีเนี่ยกอปะไล่ครับဟောဒီเล็ดแท้ပုံมาปาลาได้แท้เนี่ยอ้าวมีเปียมาจั่นยิดแท้เบยก็ม้าแม่ทินตะแลလို့เมยတော့ยัสสาพะยาရှင်းပါတယ်มีเปียก็แท้ฤก ญาติจังแกပြီးတော့လက်သေးပေါ်နည်းနည်းလေးပါလာတာအဲ့ဒါလိုပဲဘုရားတဆုတဆုကသတ္တဝါတွေကိုနိဗ္ဗာန်ကိုပို့ပို့ပေးနိုင်နေဆိုတာအဲ့ဒီလက်သေးကနဲ့ကိုလိုက်တဲ့သဲလောက်ပဲရှိမယ်တဲ့ကြံခဲ့တာတွေပုံများတယ်တိတ်တော်ကြီးနဲ့မသိရတဲ့နဲ့နိုင်ရှင်လိုလည်းပဲဒီလိုမင်းဘူးတာရှိတယ် အဲ့ဒါဘုန်းကြီးပြောတာပရိသတ်ကြီး950ဆိုတဲ့ဇာတကယ်တော့တကဘာလောက်အတွင်းမှာဖြစ်တဲ့ဇာတောင်ကုန်မှာမဟုတ်နည်းနည်းလေးမဖြစ်စလောက်ခေါ်တာအဲ့ဒါကတော့ဇာပေကိုသုံးသပ်ကြည့်တဲ့သဘောပေါ့လေဇာဖတ်ရဲ့ညံကလေးနဲ့အဲ့ဒါလို့သုံးသပ်ပြီးတော့စေခြင်းပြီးတော့ဖတ်ရဲ့အရသာသိရှိအဲ့ဒါဇာ950တဲ့ကဒီကနေ့ဇတ်တော်တစ်ခုကိုဘုန်းကြီးတို့ပြိဿအားကာလတွေဒေသတွေဘလောက်ချားသွားပြီလဲလေးသိချင်းကဘာသသိမှာအဲ့လောက်ကြံညုံးသောကာလတွေတော့ခေါ်ခဲ့တဲ့တရားဟာဒီကနေ့ခက်ဘုန်းကြီးတို့ရဲ့ဒီမျက်မှောက်ခက်အနေထားနဲ့အဝင်ခွင့်ကြားမှာဖြစ်ပါမလားလို့ဘာမှမစိုးရိမ်နဲ့ချားသွားပြီဟောင်းသွားပြီဆိုပြီးတော့ အဲ့ဒီအဟောင်းတွေကိုဘုမတန်ဘူးလို့မတွေ့တဲ့ဟောင်းရင်လည်းဟောင်းဒီကနေ့ခေတ်ရရှေ့မှာပဲနေလေးအောင်မယ်အဲ့ဒါလေးကိုအခုဘုန်းကြီးတို့ကနည်းနည်းပါးပါးပြောပါပါဩကတိသူရမိတ်္ဆန္တိမန္တိသူအကုတုဟလံ
Biyesa anabanami adesa desa bandidang. Tonyane du luri adhoen bongu maide sekawa. Agade dura maisandi. Oh oh jajane dhabundi thalula. Tanengane jujo lula sibwiri miapsichavi solosye. อะเถนะขันธ์ก็สั่นหล่อเยเรสิตุเยจีดิชื่อมาဖြစ်เมดาพุทธะสกาลงแก่ตัวเบญกบาตรงก็ပြောแก่เลยไม่ได้ดีกะนี้อณีทาหาที่ใดနိုင်ငံနေမှာအဲ့ဒီအတိုင်းပဲသူကလည်းသူလိုတာပဲဩကတိသူရမေษန္တိတို့တဲ့ကပါစီကြီးဖြစ်သွားတာပြန်ကြည့်လိုက်ပေါ့ စရကတော့ဂျာမနီကနာဇီဟစ်တလာကနေလူတွေကိုရဲရဲဆဲဆဲတပ်ဖြတ်ဥရောပတခွင်လုံးရှင်းပြနိုင်ငံတွေအကုန်သိမ့်ပဲကျူးကျော်စောကအဲဒီကစအဲ့တော့ဘက်ကဆိုဗီယက်ယူနီယံကစတာလင်ကွန်မြူနတီအဲ့လိုဝါဒအစွန်းရောက်တဲ့ ဘဝတန္တရာလုံးဝလက်မခံကံကံကြီးရေချိုးနတ်ပြည်နိဗ္ဗာန်ဘာမှမရှိဘာဘာသာရေးမှလက်မခံတဲ့ကွန်မြူနတီအစွန်းရောက်တည်ဟာဘာနဲ့သွားပေါင်းလဲဆိုတော့အရေးရှင်တွေပြင်သစ်ကချာလ်ဒီဂေါ်အင်္ဂလန်ကဝက်စတန်ချာချီအမေရိကကဂျန်နရယ်အိုက်ဇန်ဟောဝါအဲ့ဒါတွေနဲ့ကွန်မြူနတီပေါင်းရ ဘာပေါ်ရဲ့ဟစ်တလာကရုရှားတိုင်းပြည်ကြီးတစ်ခုလုံးကိုချေမုန်းတော့မဲ့အနေထားဖြစ်တော့အဲ့ဒါလင်းနိုင်ငံကခေါင်းဆောင်၄ယောက်ဂျာမနီကိုဝိုင်းတိုက်လိုက်တာဟစ်တလာကိုကိုကိုသတ်သိပြီးကိုလုံးလက်နဲ့ချရတဲ့အနေထားရောက်သွားအဲ့ဒီအချိန်မှာအရှေ့ကဂျပန်ကလည်းပဲကိုရီးယားဝင်တရုတ်ဝင်အင်ဒိုနီးရှားဖိလစ်ပိုင် ဆန်ကဘူးထိုင်းပြပြီးတော့ဗမာပြည်ရောက်ချလာအဲ့ဒီဂျပန်ကိုဒေါ်လာဘူးဆိုတော့ဟုတ်လားအသက်စွန့်ပြီးတော့ဒေါ်လာကြီးလောက်ချမယ်လဲဆိုရောလူစုတာเนาะအစွမ်းကုန်စုလိုက်တာလူ30ပဲရတယ်လေ30တဲကလည်းအကုန်လုံးဟုတ်မဟုတ်မလားလို့တွေးစရာတော့ရှိတယ် တကယ်အစွန်းလို့ဆုံးအသက်ကိုဆုံးလို့ပြီးတော့တိုက်သွားတာကတော့ဂျင်းနယ်အောင်ဆန်းပဲအဲ့ဒါကြောင့်အဲ့ဒီလိုစစ်ပွဲကြီးများဖြစ်လာရင်အင်္ဂလိပ်တွေကျူးကျော်တဲ့စစ်ပွဲအကျင့်နဲ့တိုက်သွားတာเนาะမဟာဗန္ဓုလာတို့ဩကတိသူရမေษန္တိအကြီးအကျယ်စစ်ပွဲကြီးများဆင်နွှဲဖို့လိုလာရင် အသက်ဆောင်တိုက်မဲ့စေသူကြီးတွေဟာမရှိရင်မဖြစ်ဘူးတရုတ်ပြည်ကြီးတပြည်လုံးကကွန်မြူနီကသိင်းတော့ချန်ကယ်ရှိရဲ့တက်တွေကပြင်းရင်လွှမ်းရင်တဲ့ဗမာပြည်အရှိမြောက်ပိုင်းရှမ်းပြည်အရှိမြောက်ပိုင်းတပိုင်းလုံးလောက်နီးနီးအကုန်ဝင်သိမ့်အဲ့ဒီမှာဘသူတိုက်လဲဩဘိုလ်ချုပ်ကျော်စောတို့တိုက်ကြ အဂတေသူရမေษန္တိစေပွဲကြီးတွေဆင်နှဲမယ်ဆိုရင်အသက်ဆောင်တိုက်မယ်စေသူကြီးတွေကတကယ်ကိုပဲလိုအပ်ပါတယ်ဗုဒ္ဓမန္တိသူအကုတုဟလံပေါ်လစီတွေဝါဒတွေစေရေးစေရာတွေတန်ရေးပြရာတွေမူတွေစနစ်တွေကို ကျိတ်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 နဲ့ဆွနေပြီဆိုတဲ့အခါအဲ့လိုအကျိတ်အနယ်များတန်းရေးပြမှုမူဝါဒစနစ်များကိုဆွနေကြတဲ့အခါမှာဘယ်လိုပုဂ္ဂိုလ်တွေသိအရေးပါတယ်လို့ဆိုတော့အလုံးသမာဓိရှိတဲ့တည်ငြိမ်တဲ့ပုဂ္ဂိုလ်တွေနဲ့ဆွနေရရုပ်ရုပ်ရဲ့ရဲ့နဲ့ဟုတ်လားအုတ်အုတ်ကျက်ကျက်နဲ့လွတ်တတ်တဲ့ပုဂ္ဂိုလ်မျိုးတွေနဲ့ ဆွေးနွေးရင်ဘာဆွေးနွေးလို့မအောင်မြင်မှာမဟုတ်မန္တိသူအကုတုဟလံရှေးကောင်းစကားတစ်လုံးပြိဿရေကုတုဟလဆိုတဲ့ဒီစာလုံးဟာ
ဒီကနေ့ပြောနေတဲ့ကောလာဟလဆိုတဲ့စလုံးပဲအတူတူပဲအကြောင်းအရာလေးကသေးသေးလေးကိုအကျဲကြီးဖြစ်အောင်ချဲ့ပြီးတော့အော်တဲ့လူတွေအဲ့လိုလူမျိုးတွေတဲ့ဘာမှတိုင်ပင်ဖို့မကောင်းဘူးတဲ့အော်အော်စရာကောင်းလိုက်တဲ့မြတ်ဖုရားကဘာပေါင်းဘလောက်ကြာတုန်းကပြောသွားတာလေဒီဇတ်တရားနော်ဒီကနေ့သိပြီးတော့သုံးဝင်နေတယ်နိုင်ငံတော်အတွက်ဩကတိသူရမိတ်ဆန်ဒီစေပွင့်ကြီးဒီစင်နှမဲဆိုရင်စေသူကြီးတွေလောချရတဲ့မန္တီသူအကုတုဟလန်တရင်ပြည်ကိုချိတ်ချိတ်နဲ့နဲ့ဆွေးနွေးကြမယ်ဆိုရင်တော့အုပ်အုပ်ချက်ချက်နဲ့ရုပ်ရုပ်ရဲရဲနဲ့ကောလာလမလောက်တဲ့ပုံကိုယ်တွေပါမကောင်းမယ်နာတငါပီးရင်စာအာနာပါနာမိသမင်းစားပွဲညစာစားပွဲနေ့စာစားပွဲလားအဲ့လိုဧကမွေကြီးတွေလုပ်ပြီးဆိုလို့ချင်းသမင်းပွဲမှာနော်ချက်ခင်ရင်းသည်သူအချင်းချင်းစုစားပါတဲ့ချက်ခင်ရင်းသည်အကျွမ်းဝင်သူချင်းမဟုတ်ခဲ့လို့ရှိရင်သမင်းစားတဲ့နေရာတောင်မယုံပါနဲ့ဘဂမဘယင်တပါးကဘယင်တပါးကိုအခံပွဲလုပ်ပြီးသမင်းကျွေးတာလေဟင်းွက်တဲ့အစိတ်သေးတဲ့ဟိုဘယင်တယောက်သေးသွားတာဘငံသမိုင်းမှာရှိတယ်အရာယာပိယင်းစအာနဗန္နမိစားပွဲသောက်ပွဲဆင်နွှဲတဲ့အခါမှာจิตသူတွေနဲ့အတူတူစားပါနာတကအဋ္ဌိဇာတိစပန္တိတံအဋ္ဌိဇာတိအကျိုးရှိမလားအနတ္ထေဇာတိအကျိုးမဲ့မလားဒီစနစ်ဒီဝါဒဒီမှုဒီစီမံကိန်းဒီစာချုပ်စသည်ပေါ့အဲ့ဒါတခုခုလုံးမယ်ဆိုရင်အကျိုးရုံမလားအကျိုးရှိမလားတိုင်းပြည်အတွက်အမျက်ထွက်မလားဟိုဘက်ကစိုက်တစ်ဖက်ဘာရှိလဲဆဲတဲ့ဘက်ဆိုတာတပက်ကအကျိုးရှိပြီးတော့ဟိုဘက်မှာဆန့်ကျင်မဲ့အကျိုးရောက်တာလေ။ဘာပါလို့ရှင်းရှင်းလေးပြောရရင်ဩသလိတ်ကလို့ပါလေရဲစားတွေဖိဖိစားတော့ဘာဖြစ်လာ။စားဟိုဘက်ကသွေးထုတ်တက်လာ။အဲ့ဒါမျိုးဒီလိုဒီလိုစားကြုတ်ချုပ်လိုက်ရင်ဒီဘက်ကအကျိုးရှိပြီးတော့ဟိုဘက်ကဘာဖြစ်လာမလဲဒါမျိုးပေါ့။အဲ့လိုအတ္ထနဲ့အနတ္ထကိုဆွေးနွေးမယ်ဆိုလို့ရှိရင်တော့ဘသူတွေနဲ့ပညာရှိပုဂ္ဂိုလ်တွေနဲ့လုံးဝဖြစ်မယ်ပညာမဲ့တွေနဲ့တော့ရှင်မကိန်းဒီ project တွေဆွေးနွေးရအကျိုးကနည်းနည်းရအပြစ်ကများများကြီးဖြစ်ဖြစ်သွားနိုင်တယ်။အော်အဝဇ္ဇာကောင်းတဲ့ဗုဒ္ဓဟောရမှုတဲ့ဇာတော်တွေကတော့ဗုဒ္ဓကသူရဲ့ခေတ်မှာဟောတဲ့ဒီကနေ့ကနောက်ပြန်ကြည့်ရင်တော့နှစ်ပေါင်း2500ကျော်ကျော်ပဲဒါပေမဲ့ဗုဒ္ဓမပွင့်မီဟိုဘယ်ကဘာတုန်းကဖြစ်တဲ့ဇာမန်းမသိလင်းသေးကြီးကဘာတသိန်းလဲမှာကဘာတစ်ခုခုမှာဖြစ်ခဲ့တဲ့ဇာတ်ကိုဘုရားဖြစ်တော့ပြန်ဟောတာအဲ့ဒါကြောင့်ဟောင်းမင်းမီလည်းပဲဘာဖြစ်လဲခေတ်မှာသိအသုံးဝင်တယ်လို့မြတ်ဗုဒ္ဓရဲ့အဆုံးအမတွေကိုအဲ့ဒီလိုလေးလေးစားစားတန်ဖို့ထားပြီးတော့ဟို applying ပေါ့လေအသုံးချဖို့ဘုန်းကြီးတို့ဒီကနေ့တိုက်တွန်းပါဒီပါဠိတော်ပုံမှာကတော့၄မျိုးပဲပြောထားတယ်အဲ့ဒါဘာကြောင့်ပြောသလဲလို့ဆိုတော့သာဝတိမြို့ကောသလတန်းရဲ့ဘယင်ကြီးနန်းဆိုင်တဲ့သာဝတိမြို့မှာသစ္စာပြသတင်းသုံးနေတဲ့အခါကောသလဘယင်ကြီးရဲ့မိဘရဲ့ခေါင်ကြီးကလူသိသိတယ်မန္လိကာဘယင်ကြီးသွားလေရတကောက်ကောက်ပါတယ်ဒါပေမဲ့အရန်မိဘရကကောသလမှာ900ကျော်ရှိတယ်ဘယ်ပွဲမှမပါရောက်ဘုရားသားကြောင်းတဲ့မလဲရောက်အဲ့ဒါကြောင့်အဲ့ဒီဘိမ900ကဘယင်ကြီးဝိုင်းတောင်းမှတယ်မင်းတရားဘုရားလည်းဖူးခွင့်မရတရားလည်းနာခွင့်မရသံဃာလည်းလှုပ်ကြွေးခွင့်မရသူတို့မှနန်းတော်တွေလောင်ပိတ်ထားအဲဒါကြောင့်နန်းတော်တွင်မှတရားဟောကောင်းတဲ့ဘုန်းကြီးတစ်ပါးပင့်ပေးပါဥပုပ်ရဲစင်ဥပုပ်တိုင်းမှာတရားနာဗျာစီဆိုတော့
Doang chong lai da bayanji ga bim bida shi ananda yada. Shi ananda ubo de nandun go wen wen bida edi bimba ngaya gu diya hua. Dagudo ni shi ananda wen la ro bapshe don suro bimba ngaya. Ako lo mien ha bie. Shiananda go lai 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 biyong miyong shen shen be mi biya ma trep ma juro. Time bida de cho le de shong shong ngoni de ngonso biya kaliri. Da da main liri main ni jaro. Shiananda ga deyali duro ho che ni garo bapshe le matibu. Agekha jire. Agekha lo ga maya ro dere me lai de deya bo abima. Pari pshe jada le lo suro. Mimai mibiya de yoga shaude. Kodala miji ye magai. Take my dadde. Sula mani baramiya piaude. Eri baramiya piaude edwejo. Danando logo. Akong pitsu tabido. Abienga lule mawaya. Adwenga lule matreya. Eri lo lobido. Shani ra koneye chatwabi. But I'm ya madu bupaya. Era bayeni ga yo. But I'm ya biago shabu sere song down de gaba. Di the ho di nando rema vesia me lo so swani bi. Era jan de biro madu same chandabu. But those at the sa shimbaya. Quania de ba ubo hode. Quania de ba de yala la hora. Yao Boji, Shemaya, Ananda Gumya, Sosa Mija, Naga Yido, Bieyo Pia, Era Sepulova. Magaya take a lead derem, a chon lishi, Eddie John Liboma, Dendare, Bremiago, Sulamaniko. Sulamani, Bremia, Biota. Era Bayan Gonsang and Magai Surale, Bayan Wodo, Lady Akama, Be Shia. When you want to lay there, Kanega, Biota, Sura, Adrin Lukura, Vepiam, Dilori, Kamanyara. And as I drink Luri, Bishires, or be the long baby, the Zeta, Mayang. And as I am Di Amugo, Echan of Samuel Giome, Pilo Pinya. Kalaba Vipayasura, Jianandaga, Bianyi, Babiota, Medea, Nandu, Babiadale, O Dada Pieta. Erasena di Muninja, Nga Josa Jim, Mendea, Nanjara, Losan, Lobame. Palo le lo suro. Alo Nanding at Ludi. Nga Mendea. But I'm ya corre lo so swim he daddy go. Quello ba de lo chinja lai. Redae, ba chinja ya. Era no, Jinja Jang Ajing Gong Ha, Quello Chenesa. Forgiveness. Baduma Pambida says, Malodo. Along with Quello Babi, Nello say why each and dolly. Quello Chenya attain a money. Gana no domain dreaming. Quello chen te yamane, breda yabayanga, tamengu chuleum. Era demejume, si singa, bello, lomalelo, suro. Bayanji tani de balindo yashima, shuling mani ne. Kana, kana sura, bibi kege, hu tamanela, ninibo. Norene chedare tamini. Kana shuling mani ne te bongtao. Nana Makonea say, yes, singing it, Ludi, a golo, any tamingo, the so sing nine nights are. Quello chan take my dead bayanga, cannot know the men to it. Dabi men, let's see a man. Lego Bella see a man, alone bait the a can lead the canema. Say, oh, ye the lodema, Nanda, ye the tetap. And then I in a Lego night say, beetle, my twelve beetle. Gana no the men night. And let's say the Kango, long on big time at Galaga Katame, they are wimbo, they are trap out, diversion.
อันนั้นเรลุบ้องชาวยาคนเนี่ยดันสิมีรอเลเซบุไลกาลีกาธาเรอคันนี่เรโกวินจาอะแท้มาบาชิ่นันตายีโอยีไอ้แท้บาละวะแล่นไหนเสียเสียอันนั้นเนี่ยญัญจี้เจ๋เลยเอรันเนี่ยเตยวนเล่นไหนเสียถั่วลาทะเมนเดซอกไหนซา ระยะเวลเลเซถั่วละธรรมเดสอ่ไนซะบรมยะโคบิรอคาจาญัตถาเรลูกะไกอถั่วมาพั้นบิรอคาจาฉาไลเยนอ่งาร่อตะโคผิดดอมมาโซบิคาจาเรกะบรมยะโกอะลုံเบ้อคันเลเรมาทุบบิรอมาเลเซยีโอยีเดแท้ทาไปเก ပရိသတ်ကြီးလူတွေကုန်သွားပြီလက်လက်ဆေးပြီးပြီရွှေလင်မင်းကဓမင်းနေလဲနိုင်စားသွားပြီအကုန်လုံးလူတွေထွက်သွားပြီးပြီဆိုတော့မှအဲ့ဒီအလုံးမိတ်အခန်းလေးကိုတကယ်ခေလို့ပြောရင်တော့နော်ရဲတွေနဲ့အဆုံးတောက်တွေနဲ့ဖွင့်ပြီးတော့လက်ဆေးကြီးဦးကြီးတဲကိုရှာတာပါရပရမျက်ပြန်ရတာလူရင်းမယ်လို့တွေ့တာအရှင်အာနန္ဒာ ပရမျက်ပြန်ရရင်မင်းတရားခြေနှံပန်းလို့ပြောတာကအရှင်အာနန္ဒာဘသူခိုးတယ်လို့ဘသူမှမဆွဆွဲပါနဲ့အရှင်အာနန္ဒာစီမံချက်ကဘသူခိုးတယ်ဆိုတာပရိသတ်ကြီးဒီနေရာမှာပေါ်သေးလားပေါ်ပါဘုရားတော့ကကြီးမှာသခိုးလို့ဆွဆွဲခံရရင်ဘဝမှာမြုပ်သွားပြီးသေးတာပဲသခိုးလို့လည်းဆွဆွဲခံရအောင်မယ်ဆွဆွဲခံရပြီးယုံနေစစ်စစ်အပြစ်ပေးလဲခံရအောင်မယ်ဆိုရင်သိစိတ်ညစ်စရာကြီး အဲ့ဒါမျိုးမဖြစ်အောင်လို့အရှင်အာနန္ဒရဲ့စီမံချက်ကပရိသတ်ကြီးဘယ်ကြီးကစကြင်ညာထားတဲ့ကောကဘာတဲ့လဲခွင်းလို့ပါပြီပြီးပြီးကြင်ညာကြီးအိမ်မှာရသွားဘသူခိုးတယ်လို့ကောဘသူပြောဖို့လိုသေးလဲအာလုံးအပြစ်မရှိဘူးအနေထားနော်ပြီးတော့လည်းလူရင်သူလာမဏိပရမညာကောပြန်မရဘူးလား ပြည့်စည်လဲပြန်ရတယ်ဘသူမှလည်းသခိုးလို့ဆွဆွဲယုံတင်စစ်စစ်စရာလဲဒီလိုပြောရင်ကောဘသူမှဖန်းစည်းနှိမ့်ဆက်စရာလဲမလိုတော့ပရမညာလဲပြန်ရတယ်ဘယင်ကလဲပါကြီးညာအာလောခွင့်လို့ပါတယ်စီမံချက်တွေသိကောင်းရှင်အာနန္ဒာပညာနော်ဒီဥစ္စာပါလဲပညာအဲ့ဒါမျိုးအာနန္ဒနဲ့လုံးလို့မရဘူး လူအင်အသုံးလုံးလို့ဒါမျိုးကိုမရဘူးခဲလို့ပြောရင်စစ်အင်အတက်ရင်းကြီးတက်မှကြီးနဲ့လုံးလို့ဒီပရမညာပြန်မရဘူးပလဲအင်အများကြီးသုံးလို့မရဘူးညံနဲ့အလုံးလုံးသွားလိုက်တာငိမ့်ငိမ့်ချမ်းချမ်းနဲ့ဘသူမှသခိုးလို့လည်းမဖော်လိုက်ရဘသူမှယုံနေစစ်စစ်အပြစ်လည်းမပေးလိုက်ရပဲနဲ့အော်ဆူလာမဏိပရမညာကြီးပြန်ရ ရင်ချမ်းတော့အဲ့ဒီတော့မိမငါးရာကပျော်လွန်းလို့ဟာတရားအေးချမ်းချမ်းပြန်နာရပြီဆိုပြီးတော့တရားနာပြီဘယင်းကြီးကအဲ့ဒီမိမငါးရာကိုပေးထားတဲ့ကလားလို့ကြည့်နော်စာရီဆိုတာဘုန်းကြီးသင်္ကားလောက်ရှိတာသူကကြီးအဲ့လိုအဝတ်ချုပ်ဖို့လို့တရားကိုတစုံစီတစုံစီဘယင်းကြီးကလွန်ခဲ့တဲ့အလားတလားနလားတွေကဆုချထားတဲ့အဝတ်ထည်ကြီးတွေကို မိမငါးရက်ကရှင်အနန္ဒကိုအကုန်လုံးပုံပြီးတော့လှူလိုက်ကြတာ။အော်စီမံချက်ကောင်းလုံးလို့ပညာရှိတို့ရဲ့စီမံချက်များငြိမ့်ငြိမ့်ချမ်းချမ်းနဲ့အလုံးအပြစ်မဲ့တဲ့စီမံချက်နော်။ဒါကြခဲ့လို့ပြောလိုက်မယ်ရှင်အနန္ဒသင်္ဃာစုံ900ယူပြီးတော့ကျောင်းပြန်သွားတာအော်အော်ကြွကြွပဲ။ เจ้าอยากดอตางการุฎีโกอาจารย์นันเนี่ยก็อกวีไปเลยไอ้มาติงค์นี่วีจะชันๆยุ่ยๆๆๆผิดเบิกก็ย่าดาเลยเตียบวยก็ย่าดาอาจารย์อนันดาเบตั้วฮ้อดาเลยบะเยนั้นดอตั้วฮ้อดาเมิบงายาก็ติงค์ก็บลาหลุไล่เลยเตี่ยวตะซงตะซงงายาหลุไล่ดากูแลวิสีตายุมาบิมารียีเบเตียนาจาดา ပဲနဲ့ဆုံးလှူပြီးပြီလေပဲနဲ့ဆုံးလှူအောင်မှလည်းမမေးပါဘူး
ဟိုမာရရှေအနန္ဒငါးရတောင်ရအောရွတ်ကျဲနဲ့ဘုရားကကြာဟေးဘာတွေလဲမင်းတို့တရုတ်ရုတ်နဲ့သင်္ကန်းတွေဝေကြတာဘယ်လိုသင်္ကန်းတွေဝေလဲအကျိုးကြောင့်လျှောက်တော့ဘုရားကသီးသွားတယ်ဩအရှင်အနန္ဒရဲ့ပညာဉာဏ်ကြီးကျယ်မှုကြောင့်တဏ္ဍာလုံးချိန်မီအောင်ဖြစ်နေတဲ့ကိစ္စကြီးငြိမ်းချမ်းသွားတယ်။ အဲ့ဒီသင်္ကန်းဆုံးငါးရာကငြိမ်းချမ်းရဲ့အထိတ်မှန်တဲ့လူတဲ့သင်္ကန်းနေရှေးအနန္ဒဉာဏ်ကြီးကြည်တယ်ဆိုတာကုမမဟုတ်သေးဘူးရှေးတုကလည်းကြီးကြည်ခဲ့ဘူးတယ်ဆိုပြီးတော့လေးသိဉ္ဇကပါတသိဉ္ဇဘေကပါတုံးကဘယ်မှာဖြစ်ခဲ့တဲ့ဇာလဲပြိတ္တာအဲ့မှာပြန်ဟောတာသိဟောင်းနေပြီမို့လားဘုရားလက်ထက်ဖြစ်တာကရှေးအနန္ဒပရမျာပြောက်တဲ့အမှုကိုငြိမ်းချမ်းအောင်စီမံနဲ့စီမံချက်က ဘုရားလက်ထက်မှာဖြစ်တာပြန်ဟောမယ်စကားဟိုလေးသိကြီးကပါတသိဘယ်တော့မှမသိတဲ့စမှောလားအဲ့ဒါကြောင့်ကြာကျင်နေကြာဟောင်းကျင်နေဟောင်းဘယ်တော့မှတကယ်မဟောင်းဘယ်ကပါမှာဘယ်နှစ်ဘယ်တည်းမှမသူပဲသုံးသုံးသုံးလို့ရတယ်အဲ့ဒါကြောင့်ဘုရားစာပေရဲ့ဒီစတိုရီတွေပေါ့လीဒါဇာတကစတိုရီလို့ပြောကြတာ အဲ့ဒါနောက်ဆုံးပြန်တယ်အတ္တိတေပါရဏတိယံပြမတတေရိဇံကာရင်တေဘောဓိတတ္တောယံတို့အာနန္ဒရဲ့ဉာဏ်ကြီးခြင်းဘုဟာကုမမဟုတ်သေးဘူးရှေရုံကလည်းဒီလိုပဲကြီးကျယ်ခဲ့ဘူးတဲ့ရှေရုံကကွာဗာရဏတိမှာပြမတတ္တမင်းလို့တုံးက ဒီကနေ့ခေတ်လို့ပြောရတာဝင်ကြီးချုပ်လို့ပြောရမှာဒါပေမဲ့ဘာသာပြန်ဆိုတော့ကြီးတွေကဝင်ကြီးချုပ်ဆိုတဲ့ဘာသာမျိုးနဲ့မပြန်မဲနဲ့အမတ်ချုပ်လို့ဘာသာပြန်တယ်ဘယ်ရင်လက်အောက်ကအမတ်ဒီအမတ်ဒီအများကြီးအားလုံးကိုချုပ်တဲ့အမတ်ကြီးကိုအမတ်ချုပ်လို့ဘာသာပြန်တယ်အဲ့တော့ ဗရဏသီပြမတမင်းကြီးရဲ့လက်ထက်တော်ကာလမှာအမတ်ချုပ်ကြီးတယောက်ကျစီမံဘုတ်ကဘုရားပြောဦးမယ်ဆိုပြီးတော့ပြန်ပြောတာအဲ့ဒါကဘာလဲလို့ဆိုတော့ပြမတမင်းတနေ့လုံးတန်းကြီးပြမှုတွေစီမံအုပ်ချုပ်လောက်ကဘုဘာနိုင်ငံမှာနော်သင်္ကြန်ဆိုလို့ရှိရင် အလားဆယ်ရဲ့ဆင်းငါးရဲ့လောက်ကြီးရအာရပြီးတော့အကုန်လုံးအနားယူကြတယ်အပန်းဖြေကြတယ်တရားထိုင်ကြပါညာရီထရီပေါ့လောက်ကြအဲ့ဒါလိုပဲတနေ့ကိုဆယ်ရဲ့ဆင်းငါးရဲ့အနားယူဥယင်ကစားပြောပွဲစားတောသွားပါညာမိဘရထံပြန်ဆွေတွေမျိုးတွေနဲ့ခန္ဓာလုံးလူပေးမင်္ဂလာဆောင်ဓာရီလောက်ကြအဲ့ဒါနန်းနေကဘယင်နေမှုမသေးနာပရိတိဝန်ကြီးတွေအကုန်လုံးမင်းဥယျာကြီးတွေသွားပြီးတော့ ခေါနရဲ့တာပြောပွဲစားကြဆင်တမင်းရရတ္တချင်းလင်နာအင်္ဂါလေးပါစစ်တကြီးတော်တဲ့လွတ်လွန်ရုံရေးချတောဆောင်တော်တောဆောင်တော်တည်းအနောက်ချက်မပေးရအောင်ဆိုပြီးတော့နတ်တင်တတ်တဲ့လူတယောက်ခေါ်သွားပြီးတော့တော်တဲ့မှာတောဆောင်တော်တောဆောင်တော်တည်းကိုနတ်တင်အနောက်ချက်မပေးဘူးနတ်များလဲဂျီနတ်မှသူတော်တဲ့သွားပြီးတော့ပြောကြတယ် အဲ့ဒါခေါင်းရဲလုံးပြောကြပါညာကာကြခုံကြစားကြတောက်ကြပေါ်လေနောက်ဆုံးခေါင်းရဲစီးတဲ့နေကြတော့မှာအားလုံးရေကူးပြီးမှပြန်မယ်ရေကပြောတာတော့ရေကစားပြီးမှပြန်မယ်ဝန်ကြီးတွေရေကစားဖို့ရေကံဘယင်ရေကစားတဲ့ရေကံစစ်သူကြီးရေကစားတဲ့ရေကံအမတ်ကြီးတွေရေကစားတဲ့ရေကံမိဖုရားကြီးတွေရေကစားတဲ့ရေကံသူကနေကနေတဲ့ရေကစားကြအဲ့ဒီမှာဖြစ်တာကဘာလဲလို့ဆိုမိဖုရဲ့ခေါင်းကြီးရေကစားတဲ့ရေကံ အရှောင်းနေတင်းတင်းကြပ်ကြပ်ချတာမိဘကောင်ကြီးခန္ဓာကိုယ်မှာဆင်တဲ့လက်ဝတ္တန်စာတွေကိုချွတ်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 ပြီးတော့ကျုပ်ကြီးတစ်ခုနဲ့ထဲပြီးတော့အမျိုးသမီးကြီးထင်းတော်ကြီးတယောက်ကနေထင်းရအဲ့ဒီမှာဗရမ्यास လဲဆွဲကြီးတစ်ခုလက်ဘေးကချွတ်ပြီးတော့ထင်းတော်ကြီးပေးလိုက်တယ်သေဘေမောင်မှာမြောက်တီအများကြီးပဲ မြောက်တွေကကြီးနေတယ်မင်းကြီးရေချိုးတာဘယ်လိုလဲဘာတွေချွတ်လဲဘာတွေဆွတ်လဲ
Maybe I can't hear you, Jodale, Laji, Bari, Chole, Pelu, Lotele. Yadi got a Ludi Dabi and the Rale Saint Gudi Rauya. Yasara Lulu de Chacha Lode Community. Joke Halita Kushide, Yojin Yopi Yojin, no? But you like his amateur, that story where Ludi Lode and Shout Lode Sore a job. Dore Dajare, thick coat de Ludi, the Pella, Lud the Pella, she that they be needed. แลบิรลั่วรีเนี่ยพญาพญาพี่တော့อไปไปเลดิลุเทนดิกั่วๆแลบ่เต็มมันเนี่ยเส้นนานาอีตะเฉ็ดหลอกยောက်นี้เนี่ยสาวุสุบิรติตုံนี้ကိုဖြာရင်တဝဲလောက်အယောက်မှာခဏနားတာတေတုံကြီးအကြီးကြီးလွှားကလဲကောင်းမမြုပ်အဲ့ဒါလွှားချောင်းမကြက်ရအောင်ဆိုပြီးတော့အလေက ကွဲတဲ့အကွဲကြောင်းနဲ့ဘွားနေတက်ကလေးရိုက်ထားတယ်လွှတ်ချောင်းအောင်လို့သိပ္ပေဘောကမြောက်တွေကချီလူတွေကဓမင်းစားပြီးသိပ္ပေရဲ့ခဏမိန်တော့အကုန်ဆင်းလာပြီးတော့ဆွဲကြတာဘယ်ကဆွဲဒီဘက်ကဆွဲသိပ္ပေသုံးမတက်ခွတဲ့ကောင်ကခွတ်တိုက်ရိုက်ထားလို့ကျင်းနေတဲ့သစ်တုံးနှစ်ခုကြားတဲ့ကောင်ငုံကြီးတဲ့ကောင်ကြီးလက်နဲ့နဲ့တဲ့ကောင် night အဲ့တော့တိတုံးကြီးခွတ်ပြီးတော့နိုင်နေတော့မှအကောင်တကောင်ရဲ့ဟိုဘောလုံးနှလုံးကအဲ့ဒီကွာကြတဲ့အကွဲရောက်သွားတာဟိုဘက်ကကောင်ကဘောကတော့သက်ကိုဆွဲနှုတ်လိုက်တာဘာပြောကောင်ကြီးဆိုအော်သားမဲကြလိုက်ရတယ်အဲ့ဒီကောင်မျိုးလုံးပြူပြီးတော့ဟိုဦးနှလုံးကိုလွှတ်ညသစ်တုံးညပြီးတော့သေရောသူများလှုပ်တန်းရှောက်မလှုပ်နဲ့အဲ့ဒါညသွားမယ် ဟာမြောက်ဘုတ်ပြင်းနေခုလည်းမြောက်ပဲမိမယားကြီးရေချိုးတဲ့နေရာသေပင်ဘောကချောင်းကြီးတဲ့မြောက်ကဗရမြန်းလေဆွဲကြီးကနေရောင်ထဲမှာဖိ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 နဲ့တွေးလိုက်တော့ဒီမြောက်ကြီးကသိလိုချင်တယ်မြောက်မကြီးလားမြောက်သေးကြီးလားစားတဲ့တော့အထီးအမှမခွဲပါဘူးမိမယားကြီးရေကူးနေတော့ရေကစားတော့ထိန်းထားတဲ့မိမကြီးကသေပင်ရင်ထိုင်ပြီးတော့ပိုက်တိုင်းနဲ့ငှိုက်သွား ငါရောမကဘူးသစ်ပင်မိပြီးတော့အိပ်ပြော်တော့ဘောကမြောက်ကဆင်းလာဆင်းလာပြီးတော့ရင်ပတ်ထဲပိုက်ထားတဲ့ပရမရာတွဲကြီးကိုတစ်ခါတည်းဆွဲပြီးတော့သစ်ပင်ကိုတက်ပြေးသွားပွားသွားပြီမငိုင်းနဲ့နော်မငိုင်းနဲ့ငါရင်အဲ့ဒါမြောက်ဆွဲလိုက်မယ်အဲ့ဒါမှတ်တာမြောက်တည်ရှိနေ ဒီလိုဆိုမြန်မာနိုင်ငံသားရဲ့လုံခြုံရေးအတွက်ဆိုပြီးတော့နော်စစ်တပ်ရှိတယ်ရဲတပ်ရှိတယ်လူမှုဝင်လူဝင်မှုကြီးကြပ်ရေးတပ်ရှိတယ်အကောက်ခွန်ရှိတယ်တဲ့အရေးကြီးတဲ့ပုဂ္ဂိုလ်တွေနော်နောက်ဆောင်တောက်တွေရှိတယ်အဲ့လိုအရေးကြီးတဲ့ပုဂ္ဂိုလ်တွေကဒီလုံခြုံရေးစောင့်တဲ့ဒီလူတွေကမငိုင်းဖို့သိရေးကြီးတာသူတို့ငိုင်းရင်ဒုက္ခဖြစ် ဘုရားမဟုတ်ဘူးဗရမျက်စောတမိမကြီးကငိုင်းယုံမဟုတ်ဘူးဘာဖြစ်တာအဲအဲ့ဒါပဲချိုးရင်းချက်ကအဲ့ဒီအချိန်လေးမှာဗရမျက်တွေကြီးကိုဘသူဆွဲမြောက်ဆွဲတာပဲရိုးရိုးလေးပဲမြောက်ကတော့မြောက်လိုပဲနေတဲ့ကောင်ပဲဆွဲသွားမှာပေါ့အဲ့ဒါကိုငိုင်းတဲ့မိမကြီးကအိပ်ပြောတဲ့ဒီအဆောင်မကြီးက ပြောဆွဲတဲ့ကိစ္စကိုပြောဆွဲသွားပါပြီလို့ဆိုရင်မြောက်လိုက်ဖမ်းရမှာမဟုတ်ဘူးသူငိုက်တာကိုလူသီးမှာစိုးလို့တခိုးတခိုးဆိုထအော်တာဗျာအုတ်အုတ်ချက်ချက်လှုပ်ရှင်တဲ့လူတွေဟာနော်နေရာတကာမှာရှိနေတယ်တကယ်တော့ဗြဟ္မလေဆွဲကိုပြိဿရေတခိုးခိုးသလား ဆင်တရေမြင့်တရေယထတရေခြေလင်တရေလေးတရန်ထတဲ့အတဲကိုဘယ်လိုလို့သခိုးวะမြောက်ကိုတော့သိပင်မလွတ်လွတ်လပ်လပ်နေပါစေဆိုပြီးတော့ထားအဲ့ဒါသူအိဋ္ဌငိုင်းထာကိုအပြစ်ရောက်မှာဆိုးလို့အဲ့ဒီအပြစ်ကိုဗာနဲ့ဖုံးတာလေသခိုးလို့អော်ပြီးတော့ဖုံးလိုက်တာអော်ပြစ်ဖို့လွန်ကျူးတဲ့ပုံကိုယ်တွေနော် အမရရှိတဲ့ပုဂ္ဂိုလ်တွေကအမဘုံမှာမားရည်နဲ့ဒီလိုထထဖုံးကြဖိကြတာ
ตะโกตะโกโลออชไล่ดออุ้ยยินดิตะคูโลเปียวๆป้าๆนี่เดปกโกริเปียวနိုင်ดีล่ะอ๋อเบ้นนี่จองตะแดงลงตะบีโลสิ่งนี้อ๋อเบ้กันนี่บดุริออจะตะแลเมษยาชื่อเนาะเมตตาทุ่งเนี่ยผัดไล่โลชื่อยินปริตาจีผัดพูราเบ้ ยามิเสวานุยองสันโดระเต็งทีวะมัตตันติดอกดิเมตตาโกนิยอญญะยอดะมะเป็ดตะละสะอัตถุเมสรุษิทุกขังทุบติฉันตาสว่าเอยามะเอ็มแม่หล่ะๆลีดิแม่จักกูฉันจันตาตามะเอ็งจาเรหลูดิอะหมายิเว คนเนี่ยหลุดๆๆๆดีเนี่ยหลุดๆๆโหมาแล้วหลุดเลยย้ายเลยคว้ยเลยมีฤชุ่ยเลยเนาะชันตาสว่าไม่เอ็งจาเรหลุดนี่อ้ายชื่อชันตาสว่าไอ้เดหลุก็တော့ไอ้นี่มาပဲไม่ให้ไหนเนี่ยหลุดนี่อ้ายชื่อโซยนี่จาเลยจောက်ละนี่จาเลยบาเป็ดหลุคนเนี่ยก็โหอ้างจาเรใบ้มายีหลุเว้ยอ้อๆเจ๊ๆยุ่ยๆเย็นๆเนี่ยก้อนละหาละเตหล่นน่ะเว้ยปริตัย เมื่อวันเนี่ยกิสสาก็ตัวก็บาถออตะโคโลถออรอุ้ยเนี่ยยောက်แต่เม้นปริตาอารมณ์บดุมาไม่ชันตาอูไอ้นี่เนี่ยตาวันอาชีสก็เส้นตัดเยตะหมู่จีเม้นตัดเยตะหมู่จีเยถาตัดเยตะหมู่จีเฉลินตัดเยตะหมู่จีไอ้นี่ตะหมู่จีนี่ก็มาตาวันอาชีสงสุดแล้วสู้อุ้ยญีไว้กว่าตะโคพั้นหิ เสด็จจีก็อลุลุบอ่ะตะตู้อลุบไปตู้ลุบมาเว้ยกันตะโก้บ้านหิสู่တော့ปริตัยตะโก้ช่าไม่เอาเออตะโก้ตะโก้สู่เลยออได้อันนี้ก็ตลอดญานเนาะโหโตได้ก็ติปิญจี้ๆดิวนปฏิบ่ตอซูติปิญจี้ดิมานับปวดเด่นนี่แหละปกกว่าฮะตะโก้สู่ว่าล่ะตะโก้สู่ว่าล่ะไอ้หลูก็อลกานี่จ่อง เออยิกกันเลยสุบี้တော့တော်တဲ့လက်ရှာတဲ့စိတ်တက်ကနတ်တင်နေတဲ့လူကိုသွားလိုက်မြင်လိုက်ရဟိုမှာလူတယောက်လက်ညှိုးလေးထုတ်လိုက်တဲ့အဲ့ဒီလူပိုးမကြောက်ဘူးလားအဲ့တည်းမှာတကိုးတကိုးလို့ဩတာနေကလည်းညမ်းနေတော့ဟိုလူကငါတကိုးစုပ်ပြီးတော့ဖမ်းရင်တော့ဒုက္ခမဖမ်းခင်ငါစောစောစီးစီးပြေးရှောင်တာကောင်းတယ်ဆိုထွက်ပြီးတော့ထွက်ပြေးမှတကိုးနဲ့ပိုးတူနေရော ก็โคร่าไม่เข้าเห็นแล้วเว้ยบาลุบี้อ่ะเออสู้ยินน่ะก็ชั้นตาซัวไม่ไอ้จ่ายชั้นตาซัวไม่หนีจ่ายอะละกันเนี่ยทิฐิลั่นๆผิดอะเทมะอเมญมาฤดีหลูฤผิดหนีจ่าล่ะฮะเบยก็ซ่าล่ะเลยโหลสู้ยินไม่รู้ပြောบ่เลยโหไม่มาอีก็ซ่าล่ะทะเป็นยิ่งท้ายยินพี่แล้วปริญญาฤาจีป่ายท่าแล้วไม่มาอีกไอ้ตาตูก็ซ่า ตุกะบาลุไล่ตาละตะโคว่มาอยู่นั้นโทษแต่ตะโคว่มาเลยสู่ไล่ตอดิโลผิดตาหมดล่ะเอ้อล่ะจ้ะอเจ้เนี่ยอี้อคิงอี้ป่าได้กิษาฤาโกซวยนี่จักมั้ยสู้ดิโลอုတ်ๆแจ้ๆเนี่ยก้อนหลาละลุ้ดแต่ลูฤาไปอารมณ์ทุกข์ผิดเบเนทินฉีเนี่ยเบกระบาตรงก็โหกะได้ซะแล้วไม่ดีดิกะนี้อ่านวนกวนจ้ะเว้ยเอ้อล่ะผิดจ้ะ เออบาเปาะก็มะเลยสิตักก็นักกระโดผ่านน่ะบ่เฮ้ก็บ่ปี้ได้ยัดสรุปตัวก็เลยปี้นี่ล่ะเลีริมะริในเฉยတော့มิดตัวยอพ่าแม่มิปยาจี้เนี่ยปริญญาเลยเสร็จมิโคได้บ่ล่ะบ่โคบ่อู้ครับเนี่ยบ่าบ่โคอ่ะมะเลยมิถั่วปี้เนี่ยมิตะโคเว้ยบ่ต้องได้ปอกบ่าได้ปุ๊บ 4ရင်လဲရိုက်သေးနှစ်သေးတော့မှာပဲစစ်ရင်လဲရိုက်သေးနှစ်သေးတာဟုတ်ငါဆက်လက်ရိုက်နေနေရင်တော့ဒုက္ခပဲလွတ်ရလူကြောင့်ငါတော့ဝန်ခံလိုက်ရင်ကောင်းပြီဟုတ်ပါတယ်ကျွန်တော်ခိုးပါဘယ်မလဲကျွန်တော်လက်ထဲမရှိတော့ဘယ်ရောက်သွားဘယင်ကြီးပြောပွဲစာထွက်တော့တထေးကြီးတွေပါလာတယ်မဲဘယင်သွားရင်တထေးတွေကလည်းပါပါသွားသေးတော့နော် ไปเนี่ยดูๆตะเถยี้นี่บ้าๆล่ะไอ้นี่ตะเถยี้เตี่ยวกูจนเรา
ပေးလိုက်တယ်ခင်ဗျာတလောက်ဘုဒ္ဓံနဲ့ပရမညာတတိနဲ့တော်တယ်ဆိုပေးလိုက်အဲ့ဒါဆိုတတိဖန်กว่าတတိစစ်တော်လဲတတိကလည်းရှက်တာကိုဘယင်းရှိဖန်ခံရတော့တို့တို့တတိလုံးကြပါခင်ဗျာဘယင်းသီးသွားရင်ရှက်เสียကြီးကျွန်တော်လက်ထဲမရှိတော့ဘူးမင်းဆရာပရောဟိတ်ကိုကျွန်တော်အပ်လိုက်မင်းဆရာပရောဟိတ်ရှေတုန်းကခေါ်တာ ဒီကနေ့တော့အကြံပေးဖွဲ့တဲ့တိုင်မင်းကကောမဒီလို့ဆိုတာမျိုးနေပါဒါဆိုအဲ့ဒီမင်းဆရာပရောဟိတ်ဖန်မင်းဆရာပရောဟိတ်ကလာတောက်တီတောက်တာငါနဲ့မဆိုင်ဒါလာဖန်မင်းဆရာပရောဟိတ်ကအေးကွာအဲ့ဒီပြည်များဘယင်းကြီးပြောပွဲစားတဲ့လာတဲ့အခါမှာတီဝိုင်းကြီးပါတယ်အဲ့ဒီတည်းမှာသိအတီးကောင်းတဲ့စောင်းဆရာငါဆုချရတယ်ဒါဆိုစောင်းဆရာဖန် ဆောင်းဆရာကလည်းလိုရလိုကြောင်ချက်ချင်းပဲအဆိုးတော်မိမကြီးသိအဆိုးကောင်းလို့ကျွန်တော်ပေးလိုက်ဟာအဆိုးတော်ဖန်ဘယ်နှစ်ယောက်ဖန်ပြီဘယ်နှစ်ယောက်ဖန်ပြီနောက်ကတော့တတိပရောဟိတ်ဆောင်းဆရာအဆိုးတော်ငါးယောက်ဖန်တာငါးယောက်စလုံးတယောက်မှဗရမညာဘာမှမကိုဘူးသူ အဲ့ဒီလိုဖြစ်အောင်သဘေရိတ်ကမိမကြီးအော်လိုက်တာနော်အဲ့ဒါကြောင့်ကောလာဟလလုတ်တဲ့လူတွေနောက်ပေါ်လာတဲ့အကျိုးဆက်တွေရဲ့ဒုက္ခတွေဟာငါတို့လွှင့်တဲ့ကောလာဟလကြောင့်လို့သိလိုက်ရင်သိကောင်းပါအဲ့ဒီလိုဒုက္ခတွေဖြစ်အောင်ပဲတမင်များလွှင့်ကြတာလားဒုက္ခဖြစ်ရင်ပဲသူတို့ပြောကြသလားနော် အဲ့ဒါငါရောက်တော့ဖန်ထားပြီတယောက်မှသဘောမဟုတ်တာအကုန်ရှင်းနေနော်အဲ့ဒါဖန်ပြီတော့အမတ်ချုပ်ကြီးကမင်းတရားထံစင်ခါနဲ့မင်းတရားငါရောက်တော့ဖန်ထားပြီပရမညာတော့ကုဋေမရသေးဘူးအဲ့ဒီတော့ဘယင်ကပါဆက်ပြောလဲပရမညာလယ်ဆွဲကိုရင်းခွင်မှာပိုက်ပြီးတော့အိတ်တဲ့မိမကိုဖန်ပြီးပလားအဘဖန်သေးဘူးဖန် ဘယ်နှစ်ယောက်ဖြစ်ယောက်ျားလေးယောက်မိန်းမနှစ်ယောက်ပရမလည်းဆဲကတော့မြောက်လက်ထဲမှာဒီဘဖန်းတဲ့လူတွေကဘာမှမဆိုင်ဆိုင်နာတော့တယောက်ပဲပါဖန်ပြီးပြီလဲဆိုရအမတ်ချုပ်ကြီးကဘာလုပ်တယ်လဲလို့ဆိုတော့အခန်းကျင်းကျင်းလေးတခန်းထဲမှာအကွဲအကမရှိဘူးဘယ်နှစ်ယောက်လဲဖန်ထားတာ600ယောက်စလုံးအကုန်ထက် အဲ့လို6ယောက်စားဖို့ထမင်းကိုပန်းကြီးနဲ့တစ်ခွက်သေးအကုန်ဝိုင်းစားအဲ့လိုလုပ်တယ်လက်ရည်တစ်ပြင်စီရှေးကတော့ခြေချတကိုးဆိုတာလို့အတူတူစားကြခြေကိုသေးပေါက်လဲတအိုးတဲ့အကုန်ပေါက်စားလည်းပဲတစ်ခွက်သေးအကုန်စားအခန်းကျင်းကျင်းနဲ့အကုန်လှောင်ထတကားမရှိဒါမရှိဒါပေမဲ့အဲ့6ယောက်နေတဲ့အခန်းကိုအဲ့ရ6မျက်နှာကနေအပေါက်ကလေးတွေပေါက်ပြီးတော့ 6နားထောင်အဲ့6ယောက်အကျင်းလေးအခန်းကျင်းလေးထဲမှာဘာပြောကြသလဲဆိုတော့6နားထောင်တယ်အမတ်ချုပ်ကြီးစီမန်းနာ9ရက်6ရက်လောက်ကြာတော့ပရောဟိတ်ကစပြီးတော့စိတ်ပြက်လာစီယိုရလဲဒီထဲပါပဲတယောက်ကယူနေတော့9ယောက်ကထိုင်ကြည့်မှာပေါ့သိပေါက်ဒီထဲမှာပဲတယောက်ပေါက်နေတော့9ယောက်ထိုင်ကြည့်မှာပေါ့ ယောက်ျားကလေးယောက်မိန်းမကနှစ်ယောက်ဘယ်လိုယူဘယ်လိုပေါက်စဉ်းစားတာကြည့်ရရနဲ့နဲ့နှိမ့်နေဆက်ဆက်တော့ဘာမှတော့မလုပ်တော့ဘူးအဲ့ဒီလိုထည့်ထားတမင်းစားလဲတပကနဲ့တဘာနဲ့စားအဲ့ဒါပရောဟိတ်ဆိုတာမင်းဆရာပဲဗျာသူစိတ်အညစ်ဆုံးပေါ့ပရောဟိတ်ကစားပြီးတော့စိတ်ညစ်တဲ့ညီးတံလေးထွက်လာ ဘယ်ဘဝကအကုသိုလ်နဲ့တို့ဒီထဲရောက်တယ်မသိဘူးယောက်ျားကလေးယောက်မိန်းမကနှစ်ယောက်ဘယ်လဲမညီဘူးကွာဒါရဆာရဲမပါပါဘူးဘိုးရွေ့ကြည့်တာပါဘယ်သောအခါများသူလေးယောက်နဲ့နှစ်ယောက်ဘယ်လိုအိမ်တောင်ကြမလဲမသိဘူးစိတ်ညစ်နေကြတယ်အဲ့ဒါဘရဟိတ်ကြီးကစပြီးတော့
Hey, the tea. Mena kade, men the tea. Menga brahmya leze, nga bhi lu pyori. Lowa bhi le ma bhi, nga le ma ya. Menga brahmya leze, mien bhulu la. Amade bhiya, jeno lebe, ma ya ba hu ya. Ho nagaro lode kauga, jeno bhi re suro. Daga, who so daga, jeno pantara ne jeno le loya lojong che chen kamiya lo chai. ဟာအဲ့ဒါဆိုနဲ့ရောမင်းတခုစုပြီးတော့ဖန်းခိုင်းရမင်းတကယ်ခိုးသလားဘယ်ခိုးမလဲခင်ဗျာမိဖုရားကြီးကျွန်တော်အနာတောင်မကန့်နိုင်ဘူးကျွန်တော်ကဒေါရိနတ်တင်နေတာကျွန်တော်စုကိုအဝင်းကြီးဝေးကြီးမိဖုရားနဲ့မဆိုင်မင်းနဲ့ကျွန်တော်ကိုတခုစုမဆိုင်ရလာဖန်းတော့ကျွန်တော်လည်းလွတ်အလကြောင့်တတိပြလိုက်တယ်ကျွန်တော်လည်းလွတ်ချင်ဟာဒါဆိုမင်းလည်းပဲမခိုးတတိကလည်းမရ ငါကလည်းမရအဲ့တော့မှစောင်းစရာထလာဘရောဟိတ်ခင်ဗျာတော်စိုးတယ်ခင်ဗျာကိုယ်တိုင်ကမှမရတဲ့ဥစ္စာကြီးကိုကျုပ်ကိုပေးတယ်လို့ခင်ဗျာပြောတာခင်ဗျာလူစိုးကြီးအဲ့တော့ဟိုဘက်ကကကြည်တယ်ကလည်းထပွက်တယ်ဒီစောင်းစရာကြီးလည်းလူရန်ကားကြီးပဲတဲ့မဲ့သူ့မမြင်ဘူးတဲ့ဥစ္စာကိုကျွန်မပေးတယ်လို့လာပြောတယ်ကျွန်မလည်းမရဘူးဆိုအဲ့တော့မှအကုန်လုံးပေါ်ကုန်တာနဂရောရေ သတိရေဘရဟိတ်ရေစောင်းစရာရေကကြည်သေးရေဘသူမှဗရမ्या မြင့်တောင်မမြင်ဘူးပရိသတ်ကြီးရဖို့ခိုးဖို့ဆိုတာအသာထအဲ့တော့ဗရဟိတ်ကငိုင်းပြီးတော့တရှုပ်ရှုပ်နဲ့ငိုးနေတဲ့ဟိုမိဘကြီးကိုမေးတယ်အထင်းတော်မကြီးကိုထင်းတော်မကြီးခင်ဗျာခင်ဗျာလက်ထဲကပျောက်တဲ့ဗရမ्याပဲအဲ့ဒါမန္တာလေးခင်ဗျာပြောစမ်းပါ ဘယ်လိုဖြစ်တာလဲခမည်းဝဲခိုးသလားခမည်းလက်ထဲကနေတယောက်ကယောက်ကပဲလူသွားသလားမဆိုင်မဲနဲ့ကျွတ်တူတူတွေကအခန်းချင်းလေးထဲမှာကျွတ်တူခလားဒီကနေ့ဟိုခေပြောသူတိုက်ပိတ်ဆိုတာမျိုးလို့ကျွတ်တူတော့ပိတ်ထားပြီအဓိကအကျဆုံးကတော့ခမည်းပဲခမည်းအဲ့ဒါလေးပြောစမ်းပါဆိုတော့မိဘကြီးကတရှုပ်ရှုပ်ငိုပြီးတော့အားလုံးဝမင်းများသတိမင်းများဓမ္မတောင်းပန်ပါတယ် sorry ပါရှင် သူစော်ရီတလုံးတဲ့ဟိုပါဘာတဲ့တာဟုတ်ဟာဘယ်လိုဖြစ်လဲပြောဆိုတော့ဗရမ्या ရင်မှာပိုက်ပြီးတော့ဂျမသစ်ပင်ရဲ့ထိုင်ဆောက်တာရုတ်တရက်အိတ်ပြောသွားတယ်အဲ့ဒီအချိန်မှာမြောက်ဆွဲတာပဲမြောက်ဆွဲတဲ့ကိစ္စကိုဂျမအိတ်လို့ပျောက်ဆုံးရလေခြင်းဆိုပြီးတော့ပြေးရောက်မှကြောက်တာနဲ့သခိုးကိုလွှဲချပြီးတော့သခိုးတစ်ခုလို့ဩဲတာဟာလက်စားသတ်တော့ လူမခိုးဘူးပရိသတ်ရေဘာဖြစ်တာမြောက်ဝင်နေပြီအဲ့ဒါသိဖို့ပဲအရေးကြီးပါတယ်နန်းတော်ထဲမှာမြောက်ဝင်နေပြီဟုတ်လားနော်မြောက်ဝင်တဲ့ကိစ္စကိုငိုက်တဲ့အချိန်မှာပရိသတ်ရေခံရတာပဲမဟုတ်လားအဲ့တော့မြောက်ဝင်တာကိုသိ မငိုက်ဖဲနဲ့မြောက်ကိုစောင့်ဖမ်းဖို့ပဲအရေးကြီးတယ်ကိုကငိုက်လေငိုက်သေးတယ်ငိုက်တဲ့အမှုကိုငိုက်မြည်တဲ့အမှုကိုဖုံးလန့်ကျင်တာနဲ့သခိုးလို့ထကောလာဟလလှုပ်တယ်မဆိုင်တဲ့လူတွေသင်းကျုံဖမ်းတာဟိုမှာနေဘူးကြီးပဲဘယ်နှစ်ယောက်လဲ၆ယောက်တောင်ဖြစ်နေတယ်ဟော၆ယောက်မဟုတ်ဘူးတာဝန်ရှိတာတယောက်ပါတယ်၅ယောက်ကဘာမှမဆိုင်မင်းနဲ့ဖမ်းခံတာအဲ့တော့စစ်စစ်စည်းစည်း လုတ်ပုံကဘယ်လိုလုပ်လဲကိုယ်တိုင်ဝန်ခံတဲ့အနေမျိုးရအောင်အခန်းချင်းလေးတစ်ပိတ်လှောင်ထားတယ်မဟုတ်လားကဲပရိသတ်ကြီးဘာမှမဖြစ်ပါဘာမှမဖြစ်ပါဘူးဘာပဲလဲမြောက်ဝင်တာပါပဲဒါပဲပြီးပြီမဟုတ်လားပြီးရင်လည်းပြန်ကြစို့လေမြောက်ဝင်မှသိဖို့သိရေးကြီးတယ်နော် ဩဂတေသူရမိစ္ဆန္တိစစ်ပွဲကြီးတွေတိုက်မလားစစ်သူကြီးတွေအလုတ်ဟုတ်လားမန္တေသူအကုတုဟလံကြိတ်ကြိတ်ကြီးကြီးနဲ့တိုင်ပင်မဲ့ကိစ္စမှာနှုတ်လုံနဲ့ဗဆတ်စည်းကမ်းရှိတဲ့လူတွေရဲ့အလုတ်ဗဆတ်စည်းကမ်းမဲ့တော့ဟိုမှာအပြစ်မဲ့တဲ့လူတွေအလုံးဖန်ခံကြ
เอมันติตุอกุตุหะละปิยิสะอานัปปานามิจิตุกินตุเรเนตะธรรมิสาบายันตุเนยอกธรรมิเนปวยเรถ่ายจุยบดุมะอะยะตะตุ่บมาหมอบ่ธรรมิเลสงสาปวยตรอมะเรเอ่อล่ะนี่เนาะธรรมิเลสงสาปวยนี่ขณะๆตุ่บบ่ล่ะสารสานี่จ่าล่ะเวแต่ว่ายะตะตะเกปอเยล่ะยันตุเนยันตุฤเว เนาะไอ้โหลดิโหชื่อเรากูตีท้วยชาบิปาเลสไตน์ก็ลุลายิกงสองญีญาซาอาราฟัตดิอิสราเอลวงญีชุบเนี่ยธรรมะทุรุษาเพลโลอะยะตาตุ่บเลยอิสราเอลวงญีเจ้าก็จูปาเลสไตน์ก็มุสลิมโอ้ดะการะมวยโหมวยเนี่ยมวยบาโลเว้จีกันเนี่ยซีกั่วโลเว้ ဖြစ်နေလိုက်ကြတာကဘာဥယျာဉ်မပြီးအဲ့ဒီနှစ်ယောက်ကိုဓမင်းလက်ဆောင်ကျွေးတော့စိုးရင်စရာကြီးเนาะအဲ့ဒါကြောင့်ဓမင်းစာပွဲမှာခြေသူခြေချင်းစားမှအရသာရှိတာနတ်ဘော်ရေးကြည့်တဲ့ကိစ္စကတော့အတ္ထေစာတေစာပန္တိတံအဋ္ဌနဲ့အနတ္ထပါဠိစလုံးဗမာလိုပြောအကျိုးရှိအကျိုးမဲ့ โปรเจกต์ตะคู่ล่ะสั่นชุบตะคู่ล่ะเอ้อน่ะฤาโกโหเบิกก็ไซด์เบ็ดเดียวดิเบิกก็บีนิฟิตเดียวอกုံลงอเปญนั้นตั่วเฉ็ดเนี่ยมาปัญญาศีรีมาตั่วลงยะอะไรเยบ่าอย่ายอดแต่ปกโกเลี้ยวหลอกเบดีษักก็ฮ้อบาดาใบแม้เลี้ยงจริงกบาตะไทงตรงก็ฮ้อเกเรเตียดีกะนี่เม็ดหมอกเคมา เบลดู3ต้นปริตัยะ3วินทงไม่ใช่เหรอล่ะอ๋อคิดชื่อมาเมียนเปี้ยนี่เดพุทธะเยอสาตกะอภิปอนี่พี่เนาะอคันเจลีเดโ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 ดပြောတဲ့အတန်ကိုအပေါက်ကလေးတွေကနေချောင်းနားထောက်အဲ့ဒါကိုရေးရေးရေးနှုတ်ကလေးတွေမှတ်စုလေးတွေချောက်ရောက်ရေးပြီးတော့အမတ်ချုပ်ကြီးကဖတ်လိုက်တော့ဟာ 6ယောက်စလုံးမှာမိမတယောက်ငိုက်တာပြစ်ပဲရှိတယ်ဗရမျာခိုးတဲ့သခိုးကတော့မြောက်ဖြစ်နေပြီအဲ့ဒါဘယင်ကြီးတန်တတော်ဦးတင်တော့ဘယင်ကကဲအဲ့ဒါဆိုမတ်ချုပ်မင်းပါဆက်လုံးမလဲတပည့်တော်မြောက်ပွဲကမယ်မြောက်ကဖမ်းရတာခက်တယ်လीတတော်လုံးတတော်လုံးကမြောက်ဖယ်ကောင်မှမသိတော့အဲ့ဒါမြောက်ပွဲလုံးမယ် ဝိဉ္ဇဉ်ထဲမှာယင်ကြီးစွာလေ့ကျင့်ထားတဲ့ယင်ကြီးအောင်လေ့ကျင့်ထားတဲ့ထရိန်လုပ်ထားတဲ့မြောက်တွေရှိတယ်အဲ့ဒါတွေကအဝတ်ကလေးတွေပါလေးတွေဝတ်ပေးလက်ဘင်းမှာသစ်သားလေးတွေကိုပို့ပြီးတော့ဗရမျာဆိုပဒီကုံလေးတွေလို့လှုပ်ပြီးတော့လေဈေးနီလေးတွေတုတ်ထားပေးပြီလက်ဘင်းချိန်လိုက်တော့မဲဗရမျာလက်ဆွဲကိုစီနဲ့ မြောက်တွေတန်းစီပြီးတော့နောက်ကနေပုံလေးတွေနဲ့တုတ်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 ချွန်းချွန်းခွတ်ဆိုတော့ကောင်လေးတွေကမြောက်ကြမြောက်ကြနဲ့ကနေကြပြိဿာရေနောက်ဆုံးတော့ဘာလောက်ရမှာလဲမြောက်ပွဲလောက်ရမယ်เนาะအဲ့ဒါမြောက်ပွဲလောက်ကမြောက်တွေတယုံယုံနဲ့ကတော့အပင်ဘွားကောင်တွေကလည်းဝမ်းကြည့်တယ်မို့လားဝမ်းကြည့်တော့ကားကျင်စီပေါက်လာကြတဲ့ဆိုင်းကစားကစားတော့ငိမ့်ငိမ့်လေးဒီနောက်ကြတော့ကောင်လေးတွေပြောသလိုဟော့
एरी ने ब्रह्म्या खोड़ा रे म्याऊ माया वो काऊ ने का दी रा ब्रह्म्या ले जो अटू ने का ना असे ने को का बने उमे बीवी एरी वा बुआ बीरा ब्रह्म्या ले जो जी लेविन जो बीर म्याऊ माजी सेंजाला यो का एरी रा मा पाहे दखो से का डी मा बीवी ला मम्मी दे बाबू मम्मी दे बाबू เออเหมี่ยวป่วยลงมาปี้มาวะเนาะตะโก้เสกก็ดีมาสุพ้าใจเหมี่ยวจี้ผิดเนาะมุสลิมแลหมอบุคริสเตียนแลหมอบุอิสลามแลหมอบุบุดดิสแลหมอบุเนาะบามาแลหมอบุเตยุกกะลาบะซูมาหมอบุอะศีวีรัตตุแลมะป่าวเหมี่ยวเวนตวาดาโกต้วยอ่องชาเหมี่ยวม้วยหนีบีเอ้อล่ะบาเว เอ่อมาบรมญาณปัญญาธรรมปวยเต็งตัว
Asin ananda nyan jike sora guma mho bu shika le jike ke bu de. Pemya le se piyan ya ang miyau bwe ka. Tako lo su se khanya de lu chau ya gu thao ne pan te. Thao ne ma ba ma ne se nyan se jay ne se ma biu bwe na ta khupo ang lukhe de. Amma chau ji di yeku waka ananda phe la bhi bo. Every day, Demi Ocho, Melogare, Biamada, Mendi, Napaya Pila, Visovido, Zapian, Bauna, Abuna Kuga, Breda, a comparative study low light. Godla Nandaga, Amuma, Badu Pankaya Nandarega, Basula Mani, Biaude, Amuma, Badu Pankaya, Dile Quello Bari Batamen, don't you like Dile? Gana no the man down jewelai dhira. Baduma neise nyeze phansi jim bakhanya bhenne loyen paramyale pyanya bhiro. Alo so swa jim pipi jim bhi bhenne. Pinyin aung si man dwada. Kodala nandoka paramyap jau amu maale si ananda. Yaku mibiya jiye paramyale swa pyaude kisa magaro. Yaman bido show pala dagado, breda y nayo pankayade. Bama baba de bene pankayade. Dege baremia co bido nando dema. De yo yo pico mui no guada gado. Miao bia bari. Miao levinga bremale ze yi ya bi soroma. Holu chow yo alo babile abima yen chane. Era Damugara, Baduma, Pamakaya, and Yen Chanza beat it. Damugara, Choyo Pankaya, be my Yen Chanza beat it. Yen Jando, Yen Jande, Damugara, a Panzi Cesera, Kaleya did it. Damugara, my Panzi Cesema, Makaleya, be that. Gaivia, Alojida, Lojayo, Mjoto, Winnie B. No? Era Baba. Agade dura mesandi mandi du agudu halam. Beyesa anabanami adesa desa bandida. Yes, I think what you did send Namahi solo she, this son yere. Banangalobian, gender onsanga do. Ala, sit to yejiriha. Baby, lo ade, tuni ane duwe. A call lo ade luji. ဘုန်းကြီးတို့မနေ့တနေ့ကတန်တွဲသွားပြီးတော့နော်။အော်မွတ်စလင်တွေတစုတရားဟော။ဟိုတော့ဘာသာတွေတစုဟော။မိလောင်တွေရွာတွေတွားတရားဟော။အဲ့တော့ဘုန်းကြီးတို့ကဘာပြောလဲဆို။စစ်တွေစစ်အလုံလုံးပလိတ်တွေပလိတ်အလုံလုံးစုံတော့တွေစုံတော့အလုံလုံးတို့ဘုန်းကြီးတွေတရားပဲဟော။စစ်တယ်လည်းမပါဘူးပလိတ်လုံးတဲ့အထက်လည်းမပါဘူးစုံတော့လုံးတယ်လည်းမပါဘူး။မင်းတို့ကလို့ကိုလို့ကြ။ ငါတရားဟောလာတရားဟောမယ်ဆိုဒီဇတ်တော်ဟောထားခဲ့သေးတယ်အဲ့ဒါပါအဲ့ဒါကြောင့်အာလကုတ္တမကိုကြည်ပင်သာထကိုနေရာနဲ့ကိုဒီမှာတော့၄ယောက်ပြောတယ်နော်တစ်စစ်ပွဲကြီးတွေမှာဘသူတွေစစ်သူကြီးတွေမရှိမဖြစ်စစ်တမလို့ဘူးမပြောနဲ့သူ့နေရာနဲ့သူမရှိရင်ပြစ်ကုန်မပြစ်ရဲသူ့နေရာနဲ့သူလို့တယ်ဟုတ်လားအကျိန်းနဲ့ဆွေးနွေးကြတယ်ပင်ညာမယ်ဆိုရင်ဘသူတွေလဲစစ်လဲမရဘူးရဲလဲမရဘူးဘ
เอ๊ะไอ้ตู้ไอ้ตู้อย่างเนี่ยตู้เนี่ยเนี่ยตู้เว้ยญาติสาสาวยีเมียหิဆိုရေတော့ချင်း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 စားကြပါတဲ့ရန်သူတွေနဲ့ဓမင်းစားရေပကံသမိုင်းမှာတော့ရှိဘူးတဲ့ဗျာเนาะအဲ့ဒါကြောင့်အလိုသောသူတော်ကောင်းမြတ်ကဘာပေါင်းများစွာကြံရောင်းခဲ့ပြီဖြစ်တဲ့ဗုဒ္ဓတရားတော်ဒီအရင်နေ့တိုင်အောင်ခင်မိစေရှိတော့မှာ အဲ့ဒါခေမမိနေသေးတဲ့ဒီတရားနောင်လည်းပဲဒီတိုင်းပဲခေမနေအောင်မယ်ဆိုတဲ့ဒီတေသနာတွေကိုအာလုံးလောကကြီးမှာအသုံးချ၍ဘဝငြိမ်းချမ်းရေးကိုရအောင်ယူကြပါလို့တိုက်တွန်းပြီးတော့ဒီကောင်းချုပ်ပါပြီအာလုံးအမြဝေပြီးတော့ပြီးကြရအောင်ဆိုဣဒံမေပௌညံဣဒံမေပௌညံဗောဓိညာနတ္တဗောဓိညာနတ္တပစ္စယောပစ္စယောဟောတိဝါ